ရက်ခံပြင်းနဲ့မင်းများမျိုးနဲ့မှာပြတ်ခတ်ခံရတဲ့ဝန်ထမ်းအုပ်တွေကတူးတည်ဆုံသွားပြီလို့မင်းများမင်းဆန္ဒနဲ့လွတ်တော့ကိုယ်စလဲတွေထံကနေသိရပါဗျ။အပြုအရှိရကတည်းကဒီတယောက်ကတော့ဒီကျလို့သေးတယ်တယောက်ကတော့တရားရတယ်အခုလည်းအဆင်မရှိဘူးရှိတယ်။အပလ၂0ရဲ့ညနေပိုင်းက WSO ဝန်ထမ်းရှင်းမောင်းနဲ့စက်မအေးကြီးကျက်ဝန်ထမ်းအုပ်တို့ဟာရက်ခံပြင်းနဲ့အတွင်းကကိုဗစ်19ရောဂါတက်ခွဲနမူနာတွေကိုရန်ကုန်ကိုပို့ဆောင်ဖို့အတွက် အဖွဲမရင်နဲ့ထွက်ခွာလာစီမင်းများမျိုးနဲ့ရာမောင်တရာအလုံးမှာအေးအေးအဖွဲကပြတ်ခတ်ခဲ့တာလို့ပြန်ကြ ాయి ဝန်ကြီးဌာနကတည်ရင်ထုတ်ပြန်တာပါအဲ့ဒီလိုပြတ်ခတ်ခံရတာကြောင့်ရေမောင်ဖြစ်သူဟာတနတ်ဒယားတစ်ချက်ရရှိခဲ့ပြီးကျမိုက်ကြီးကြီးကျက်ဖြစ်သူကတော့တနတ်ဒယားတစ်ချက်ထိမှန်ခဲ့တာမင်းများပြည်သူစီယုံကိုပူဆောင်ခဲ့တယ်လို့ပြန်ကြ ాయి ကဆိုပါတယ် ပြတ်ခတ်ခံရတဲ့ WSO ဝန်ထမ်းရှင်ပေါင်းပြတူဟာဒီကနေ့မင်းမပိုင်းကမင်းများဆေးရုံမှာဆုံးပါးသွားတာလို့မင်းများမျိုးနဲ့လွတ်တော်ကိုယ်စားလှယ်တွေထံကနေသိရပါရယ်ရခိုင်ပြည်နယ်ဆက်တွေမျိုးမှာလေချောင်းခီးစင်းတွေညန္တာထားတဲ့အတွက် COVID-19 ရောဂါစောင့်ကြည့်ခံရသူတွေရဲ့ဓာတ်ခွဲနမူနာတွေကိုမတော်ရင်နဲ့တာပို့ဆောင်နေရတာလို့ပြန်ကြားရေးကထုတ်ပြန်ထားတာပါ